ဒီအဲ့ဒီအယောက်ဆိုတာကျွန်တော်အမျိုးမျိုးရှိတယ်เนาะအယောက်အမျိုးမျိုးရှိတယ်အယွေအဆလက်အမျိုးမျိုးရှိတယ်เนาะဘိုးလက်အမျိုးမျိုးရှိတယ်ကျွန်တော်တို့လေပေါ်နဲ့ပြည်နယ်နဲ့ပေါ်ရှိတယ်ဆိုတော့အဲ့ဒီကျွန်တော်တတ်ခါနဲ့ဖဲနယ်ပေါ်ရှိတယ်မြင်မြင်မြုပ်ပိုင်းဆိုတဲ့အဒီမြန်မာမတည့်အောင်ခါနဲ့လုံးဝရှိတယ်အမျိုးပေါ်ဆိုတော့ကျွန်တော်ကမမြတ်ပြည့်မယ်မပြည့်ဆိုတော့